အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ပရိသတ်ကြီးများအတွက်ဝါထရန်ကတောင်းအင်လေးနဲ့ပါရေချိုးနေတဲ့သူမရဲ့အသေးအချက်စရာဓာတ်ပုံလေးကိုချပြလာတဲ့တျောဆောင်နေဂျီဦးရဲ့အကြောင်းလေးပဲဖြစ်ပါတယ်နော် မင်္ဂလာပါပရိသတ်ရေတျောဆောင်နေဂျီဦးကတော့အကောင်းဆုံးတျောဆောင်ချက်များနဲ့ကြရစက်ကောင်တွေမှာအပြည့်အစုံတျောဆောင်ပြနိုင်တဲ့အတွက်ကြောင့်ပရိသတ်များရဲ့တခနဲ့အားပေးမှုကိုခိုင်မာပြည့်ဝရရှိထားတာပဲဖြစ်ပါတယ်ခုကမှဆိုရင်တျောဆောင်နေဂျီဦးကတောင်းအင်လေးထဲမှာရေချိုးနေတဲ့သူမရဲ့တပုံလေးကိုခုလိုချပြလာခဲ့တာပဲဖြစ်ပါတယ်နော် တျောဆောင်နေဂျီဦးရဲ့ပုံရိပ်လေးတွေကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ